အခုဆိုရင်ကျွန်တော်တို့ဒီဘက်မှာ hosting ရော domain ရောကို register လုပ်ပြီးသွားပြီအဲ့တော့အခုဒီသင်ခန်းစာမှာကျွန်တော်တို့ကအဲ့ရကို set up လုပ်တဲ့အကြောင်းလေးပေါ့နော်နှစ်ခုချိတ်ဆက်ပြီးတော့ set up လုပ်တဲ့အကြောင်းလေးကိုကျွန်တော်ကတင်ပြသွားမှာဖြစ်ပါတယ်ဒီတော့ကျွန်တော်တို့ဒီ free infinity ထဲမှာ infinity free ထဲမှာ account ဆိုတာလေးရှိရဲ့ဒီ online လေးမှာနော် account လေးမှာကျွန်တော် new account ဆိုပြီးတော့သွားလိုက်မယ် new account မှာ or use your own domain နဲ့ကျွန်တော်ရဲ့ domain လေးကိုသုံးမယ်အဲ့တော့ကျွန်တော်ဒီ domain လေးကို copy လုပ်လိုက်မယ် copy လုပ်ပြီးတော့ဒီထက်ကို paste ချလိုက်မယ်ပေါ့ပြီးရင်သူကဒါ automatically regenerate ဆို okay I'm not robot ဆိုတာနှိပ်ပေးလိုက်မယ် storefront verify ဟုတ်ပြီရပြီအဲ့ကြကျွန်တော်ဒီဘက်မှာကျွန်တော် domain လေးကို paste လုပ်လိုက်တယ်ပြီးရင် I'm not robot နှိပ်လိုက်တယ်ပြီးရင် create accountyour domain is not yet pointing to the all hope အဲဆိုရင်ကျွန်တော်ကအရင်ဆုံး domain ကို point လုပ်ပေးရမှာပေါ့ဘယ်လို point လုပ်မလဲဆိုတော့ကျွန်တော်ကဒီဘက်က hosting ရဲ့လိပ်စာကိုတော့ဒီဘက်မှာ DNS မှာသွားပြီးတော့တော့ထည့်ပေးရမှာထည့်ပေးရမှာဆိုတော့ဒီ name server လေးကိုပဲတဲ copy ကိုပေးလိုက်မယ်နော်ပြီးကြမှာပြန်ပြင်ကြတာပေါ့အဲကြတော့ကျွန်တော်ဒီ management tool ရဲ့ name server ကိုသွားလိုက်မယ်တော့ပြင်သူပြောထားတဲ့အတိုင်းလေးပဲ copy paste လုပ်လိုက်မယ် copy ဒီမှာလဲ copy ဒီမှာ paste ပြီးရင် change name servers create account ထည့်နေလိုက်မယ်ဟော complete ရပါပြီเนาะသူပြောတဲ့အတိုင်းလေးလုပ်လိုက်တိုင်းစင်ပြေသွားပြီအဲ့နေရာမှာကျွန်တော်က open control panel ကိုအရင်ဆုံးတွားလိုက်မယ် click here တဲ့ or data စောင့်လိုက်မယ် hello if change service offer need permission to I approve ไหนပြတာအကြီးပဲဒါဆိုရင်သူရဲ့စီပန်နယ်လေးကိုရောက်တော့မယ်ပေါ့နော်စီပန်နယ်ကတော့ဒါကဘာမှာအသုံးများသုံးပန်နယ်တစ်ခုပေါ့ဗျာဒါဆိုဒါကျွန်တော်စီပန်နယ်လေးကိုရောက်သွားပြီပြီးလို့ရှိရင်ခုနကကျွန်တော်တို့ domain လေးကိုလည်း point လုပ်ထားတယ်ဒါပေမဲ့သုံးရမရအရင်ဆုံးစမ်းကြည့်လိုက်မယ်right click go to ကျွန်တော်တို့ရဲ့ domain ကိုရွှေ့ပြလိုက်ပဲနော် site ကကန်တော့ reach ဘာဖြစ်လို့လဲဆိုတော့ခုနကကျွန်တော်ပြောသလိုပဲဒီ name server ကဒါကသူတို့ဟိုဟာဗာလဲဝယ်တဲ့လူတွေပဲဒီဟာသုံးလို့ရတာကျွန်တော်တို့က free ကသုံးလို့မရဘူးဒါပေမဲ့ account လုပ်တဲ့အချိန်မှာကျွန်တော်ကဒါလေးကိုခဏထည့်ထားရတယ်အခုတကယ် run တော့မယ်ဆိုလို့ရှိရင်ကျွန်တော်ဒါလေးကိုပြန်နေပြီးထည့်မယ်ပေါ့နော် okay ဒါလေးထည့်လိုက်မယ်ဒါ2ပြီးတော့ chain name server ကိုပြောင်းလိုက်မယ်ဟုတ်ပြီနော်